ဖုန်းကြီးရပို့စပေးတာလားဒီမှာပြဖုန်းကြီးကနေပြောလीဟိုဟာဘလို့ဘလို့အိန္ဒိပုံစံလေးနဲ့ဓာတ်ပုံရိုက်လို့တက်တော်လဲပြပါဘောအရန်ဆိုတော့အိန္ဒိရှက်ချာရပဲဘောနော်ကိုယ့်ဘာကိုလက်လာပဲရှာမလားကင်မရာကိုပဲကြည့်မလားပုံမှန်လေးဘောလူတွေလို့လက်ကားရရှိကားရတော့ဘယ်ကောင်းမလဲဘောနော်ယဟန်ဆိုတော့တင်းညိုကြမကောင်းအောင်နေရမှာလေဘာလို့ကိုယ့်ကိုကြည့်လိုက်တော့အပြင်လူတွေမှာကုသိုလ်ဖြစ်စေတဲ့ပုံတွေပဲဖြစ်စေရမှာလေအဲ့တော့ကိုယ့်ကိုကြည့်ပြီးလူတွေမှာအကုသိုလ်ဖြစ်သွားတယ်ဆိုတော့မဖြစ်သင့်ဘူးလေယဟန်ဆိုတာကကိုယ့်ကိုခဏဦးသိန်းပြောခဲ့တယ်လို့ကိုယ်ကိုယ်တိုင်လည်းငြင်းချမ်းပြီသူများလည်းငြင်းချမ်းစီရမယ်ဆိုတဲ့မူဝါဒရှိတဲ့အတွက်ကြောင့်ကိုယ့်ကိုကြည့်လိုက်လို့ချင်းလူတွေမှာကုသိုလ်ဖြစ်နေရမှာပေါ့နော်အဲဒါကြောင့်ဦးသိန်းတို့အကုသိုလ်ဖြစ်စေတဲ့မြင်ကွင်းမျိုးကတော့ခြုံတင်တယ်။အဲကြောင့်ဦးသိန်းတို့ Facebook ပေါ်ဒီမှာဆိုရင်လို့ရှိရင်လည်းလူမျိုးမြင်ကွင်းတွေမှာဆိုလို့ရှိရင်ဒါမတော်တဲ့ပုံတွေဆိုတင်ကွင်းမတင်တင်တာလူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်ဝါသနာပါလို့တက်ပုံရရင်လည်းရိုက်ဦးသိန်းတို့မဆိုးလို့ဒါပေမဲ့လူမြင်ကွင်းမှာတော့ချမပြတင်ဘူးလေနော်။ဘာတော့ယနေ့ခေတ် online ပေါ်မှာကတကဘာလုံးပြသွားတာဆိုတော့ဘာသာကြားတွေလည်းမြင်လို့ရှိရင်လည်းသာသနာကိုအထင်ပေးတယ်လေ။အဲတော့ပျော်စီပျက်စီဖြစ်စေတမင်တကာဖြစ်စေဘလို့မှကိုမတင်တင်ဘူးအောင်။ကြည်ညိုကြောင်းတဲ့ပုံတွေဆိုတင်ပါဦးသိန်းကိစ္စမရှိဘူး။ကောင်းတဲ့သာသနာပုံရိပ်တွေဆိုတင်ကောင်းတယ်အဲ့ဒါတော့